Okay ဒါ URDF မှာကျွန်တော်တို့ launch လုပ်နေတဲ့ display launch ပိုင်းတုံးเนาะအဲ့တော့ဒီမှာဘာရေးထားလဲဆိုတော့ဒီ function မှာပဲ generate launch description ပေါ့အမှသူ file patch တွေကိုရေးထားတယ် file patch က package ရဲ့လမ်းကြောင်း file patch ပြီးတော့နောက်တော့ URDF ပေါ့နော်0115 URDF ပြီးတော့ Office ရဲ့ configuration ရှိတယ် Office မှာ save ကိုနှိပ်ထားလို့ရှိရင်ဘယ်မှာ save မလဲမင်းကြိုက်တဲ့နေရာ save เนาะအဲ့ save ထားတဲ့ကောင်ပြန်ဖွင့်ရင်ဒီမှာသူ patch လေးပေးထားတာပေါ့ပြီးတော့ argument လေးရှိတယ် argument က GUI argument model argument Office argument ပေါ့နော် Office argument ကတော့ Office ထဲကိုထည့်မဲ့ကောင်းမယ်ခုန Office file patch တစ်ခုလုံးကို string ဖြောင်းလာတယ်เนาะသူ name ကargument name က office config ပေါ့เนาะဒီကောင် argument name က model အခုနက default model patch ကလည်းဒီမှာပဲเนาะ argument အနေနဲ့ model ဆိုတဲ့ argument ပေါ့เนาะတန်ဖိုးကဒါပေါ့အဲနောက် GUI ကလည်းဒီကောင်က default တန်ဖိုးက true choice က true နဲ့ false နှစ်ခုရှိတယ် argument 3ခုပေါ့เนาะအောက်မှာ node ဘယ်နှခုရှိလဲကြည့်အောင် node က robot state publisher ဆိုတဲ့ node ရဲ့ joint state publisher ဆိုတဲ့ node ရဲ့ joint state publisher GUI ဆိုတဲ့ node ရဲ့ပေါ့နော်တကယ်တော့ joint state publisher နဲ့ joint state publisher GUI အတူတူပါပဲ joint state publisher node ဒီ CLI ဖြစ်ပြီးတော့အောက်ကကောင်က graphical user interface ပေါ့နော်ဒီမှာပိုင်သုံးကနော် if condition နဲ့နော်ဒီမှာ unless condition ကိုသုံးထားတယ်နော်အဲ့တော့ launch configuration မှာ GUI ကိုဒီမှာtrue လို့ထားလို့ရှိရင်ဒီကောင်ကို run မှာပေါ့နော်GUI ကို false လို့ထားရင်တော့ဒီကောင်ကို run မှာเนาะဒါကဒီကျွန်တော် XML အရင်တော့ရေးရ long file နဲ့မတူတဲ့ Python နဲ့ရေးရမို့လို့ရေးတဲ့ style ပြောင်းသွားတာပြီးတော့ robot state publisher เนาะ robot state publisher ဘာလဲဆိုတော့ robot ရဲ့ state ကို publish လုပ်ပေးတာဘယ်လို state ဘယ်လိုပုံစံနဲ့ publish လုပ်ပေးလဲဆိုတော့ TF2 အနေနဲ့ publish လုပ်ပေးတယ်အဲ့တော့ तू ကဒီ state တွေ तू ကဘယ်ရလဲဆိုတော့ तू က joint state publisher ဆိုတော့เนาะဒီ joint state ကနေရတာပါ joint state တွေက joint နဲ့တန်ဖိုးလေး publish လုပ်ပေးမယ်အဲ့တော့ the whole robot ရဲ့ state ကိုကြာတော့ robot state publisher က publish လုပ်ပြီးတာပေါ့เนาะဒါကြောင့် robot က simulation လုပ်နေတာဖြစ်ပါတယ်ဟုတ်ပြီဒီကောင်ကဘာလဲဆိုတော့ဒီကောင်က Office ကတော့သူ configuration ရှိတယ် -d ပြီးရင် configuration file ရဲ့နေရာပေါ့เนาะပြီးရင် return ပေးလိုက်ရင်ဒီကောင်လေးအကုန်လုံး argument တွေပြီးတော့ argument 3ခုပြီးတော့ node 4ခုပေါ့เนาะအဲ့တော့ robot state publisher ကဒါ robot state publisher ပေါ့เนาะဒါကတော့ ROS1 အတွက်ဒါပေမဲ့ဟိုသဘောတရားချင်းအတူတူပါပဲသူ subscribe လုပ်တဲ့ topic က joint state เนาะ sensor message joint state သူကယူတာဘာယူတာလဲသိလား robot description ကိုယူတာเนาะ URDF ကိုယူတာ URDF ကိုကျွန်တော်တို့က parameter ပေါ်တင်ပေးထားတယ် parameter တင်ပေးထားတဲ့ URDF ကိုသူကရယူပြီးတော့အသုံးပြုတာပါเนาะပြီးရင်သူဘယ်လို publish လုပ်ရမလဲ frequency ကိုလည်းသူရွေးပြီးလို့ရတယ်df.prefix ဆိုရှေ့စလုံးကြီးထားမှမထားဘူးလားပေါ့နော်အဓိကကတော့ robot state publisher ကိုမှတ်ထားဖို့အတွက်ကသူဒီ joint state ကို subscribe လုပ်တယ်ပြီးရင် robot description ကိုရယူတယ်ပြီးရင်သူကဘာထုတ်လုပ်ပြီးလဲဆိုတော့ tf ကိုထုတ်ပြီးတာပါနော်ဒီကောင်ကတော့ joint state publisher ကဘာကိုထုတ်ပြီးလဲဆိုတော့ joint state ကိုထုတ်ပြီးတယ်အခုတော့ကျွန်တော်တို့ joint state publisher node ကိုမရေးတာဘူး graphical user interface ကနေ publish လုပ်လို့ရတယ်ပြီးတော့ command line ကနေပြီးတော့เนาะ joint state ကို publish လုပ်လို့ရတယ်ဒါဆို joint state publisher robot state publisher အလုပ်လုပ်သွားပြီဆိုလို့ရှိရင် robot ကရွှေ့ရှားပါလိမ့်မယ်အဲ့တော့ဒီမှာလဲသူကလည်း joint state ကို publish လုပ်တယ်ဒါပေမဲ့သူလည်း robot description ကိုပဲယူတာပဲเนาะအဲ့တော့ robot description ကအရေးကြီးတယ်ခုနကကျွန်တော်ရေးတဲ့ URDF file မှာဒီကောင်ကို parameter ပေါ်တင်တယ် parameter ပေါ်တင်ပြီးမှဒီမှာ robot description ကို robot state publisher node ကရှားယူပြီးအသုံးပြုတယ်เนาะဒါကိုသိထားဖို့လိုတယ်အဲ့တော့ဘယ်မှာတင်လိုက်တာလဲဆိုတော့ parameter ကတော့ဒီမှာ robot description parameter value ကဘာလဲဆိုတော့ screw နဲ့ ဟောဒီ model ပေါ့เนาะဒီမှာ model argument ဒီမှာ default model patch เนาะဒီမှာ default model patch တာပါ okay အဲ့တော့ကျွန်တော်တို့က command line နဲ့ run တဲ့ခါကျတော့ model colon equal to ဆိုပြီးထည့်ပြလိုက်တာအဲ့တော့အဲ့ကောင်ကဘာလဲဆိုတော့ဒီ argument ကို override လုပ်သွားပြီးတော့ကျွန်တော်တို့ထည့်ပြလိုက်တဲ့ URDF ကို parameter ပေါ်တင်လိုက်တာပါ parameter ပေါ်တင်လိုက်တဲ့ robot description ဆိုတဲ့ key เนาะ value က
ဒီ string ပေါ့နော် void value က string ဒီ model ရဲ့ string ပေါ့နော်ဒီ string ကိုဒီ robot state publisher ရယူတယ်เนาะချိန်ထဲမှာပဲ join state publisher လည်းရယူတယ်ဒါကြောင့်ကျွန်တော်တို့ simulation လုပ်လို့ရတာပါကဲဒီ video တွေကတော့ URDF အခြေခံပေါ့နော်နောက် video တွေမှာကျွန်တော်တို့ simulation ပဲလှည့်မယ်ပြီးရင် slam ပဲလှည့်မယ် micro ROS တွေလုပ်မယ်ကျွန်တော်တို့လုပ်စရာတွေအများကြီးရှိသေးတယ်เนาะအဲ့တော့ခြေဆက်ပြီးတော့တွားရအောင်ကျေးဇူးတင်ပါတယ်